ကျွန်တော်တို့ဒီနေ့တူတူကြကြနေပါပဲမချိန်ထားပဲနဲ့ရောက်လာတဲ့ကလကနောက်ကိုရအောင်မြတ်သားရဲ့ဖန်တီးရှင်နံပါတ်1ဖန်တီးရှင်ကိုစီရနာပါတာကိုစီရနာရမညဝုဒ္ဓဇလန်းရေးတယ်ပေါ့နော်အမြတ်သားရဲ့ဝုဒ္ဓဇလန်းရေးသူဒါကိုစီရနာရမညပါဝုဒ္ဓတပုတ်ရေးမဲ့ဆိုရင်ကျွန်တော်ကမရေးခင်မှာစဉ်းစားထားတာကစဉ်းစားထားတဲ့ဆက်လန်းကတမျိုးအဲဆက်လန်းကိုဘယ်လိုသွားမလဲဘယ်လိုနှွဲမလဲဘယ်လိုအဆုံးသတ်မလဲဒါမဲ့ရေးနေရင်းနေနဲ့ဆက်လန်းကိုလိုတဲ့ဘက်ကိုမရောက်ပဲနဲ့တော်သူတော်သူဖွဲ့တော့တော်သူနှွဲသွားဟုတ်နှွဲသွားပြီးတော့သူဖြစ်ချင်တဲ့အတိုင်းကိုကျွန်တော်ကအာအဲ့လိုမျိုးဖြစ်ပြီဆိုရင်ကျွန်တော်ကဒါဆိုငါရေးတဲ့ဘက်ကိုမလိုက်တော့ဘူးပေါ့နော်မလိုက်တော့ရင် तू သွားချင်တဲ့ဘက်ကိုကျွန်တော်အသာလေးလိုက်ပြီးလိုက်တာနောက်ပါလေရေးနေတဲ့မူအတိုင်းပဲဆက်သွားရေးနေတဲ့မူအတိုင်းမူအတိုင်းဝင်ပြီးတော့ကျွန်တော်လိုက်သွားပြီးလိုက်တာဟုတ်စရာအဲတော်သူအစင်ပြီးသွားတယ်ပြီးတော့မှကျွန်တော်ဖက်ကြည့်လိုက်အဲအပေါ်လိုမရှိဘူးပေါ့နော်အဲ့လိုမျိုးတွေလေခဏခဏကြုံရတယ်လားထင်းထင်းရှားရှားမဟုတ်ခဲ့ရင်တော့မှတုံတုံအခက်ခဲရကို့အတွက်ခက်ခဲနေပေမဲ့ပြီးပြီးလေးလေးဖြစ်သွားတာမျိုးတွေရှိတာဒါဆိုလို့ရှိရင်တော့ဟိုဘယ်လိုပြောမလဲထိထိမိမိရဲ့လို့တည်တည်ချာချာကြီးရဲ့လို့မပြောနိုင်ဘူးဆိုပေမဲ့ဒါတွေလည်းပါနိုင်ပါတယ်ပါနိုင်ပါတယ်ဆိုတော့ဘာဖြစ်လို့လဲဆိုတော့ကို့အတွက်ခက်ခဲတယ်လို့တွေးထားပေမဲ့ရှာလို့မရဘူးလို့တွေးထားပေမဲ့ရောက်လာတဲ့ဟာမျိုးတွေလည်းရှိတယ်သဘောတကူကဟိုဒီအကားရိုက်နေရင်ပဲဖြစ်ဖြစ်တခြားသောကိစ္စတွေပဲဖြစ်ဖြစ်ဟိုမမြင်အပ်တဲ့အကြောင်းအရာတွေအကုန်ရှိပါတယ်ဒါဟိုဒါကတော့အလွဲမသွေပြောလို့ရတဲ့အရာတခုသူတကယ်ပေါ်ပထမတော့ကျွန်တော်တို့ကဆရာကြီးနဲ့ရေးထားတဲ့အတိုင်းဟိုလင်းကိုဂျွာသူတကယ်ဂျွာကိုအောင်မြတ်သာစရုံဂျွာထိတ်မှာအတားနဲ့တူတယ်ဂျွာဆောင်နေအဲဂျွာလေးပုံစံနဲ့ရိုက်ပြီဖြစ်ချင်တော့အဲ့ညမရွယ်ပဲရိုက်နေရင်လည်းရွယ်ထားပြီးပြီအဲ့ဒီကိုတင်ဂျွာထိတ်ဒါပေမဲ့ရိုက်နေရင်မှတခါတည်းဖြစ်သွားသွားတူတဲ့ location တကူကတကယ်ကောင်းလိုက်တာကျွန်တော်နေရာတူသူတကယ်ဘုံရတကယ်ကိုလည်းမရောက်ဘူးပေါ့နော်ခန္ဓာဆန်ပြရနေတယ်ထူးထူးခြားနေရာအဲ့လိုနေရာပြီးသွားတူတာစောက်တဆအဆောင်ကြီးကြောက်ဥပုံကပန်းရနေနဲ့ကျွန်တော်ဂရိုင်းမျိုးတခုလို့ငကားဟုတ်ငကားကြီးတော့ပတ်ပြီငကားဆိုကျွန်တော်ကိုပိုလုံးပေါ့နော်တေချာကြည့်မှလားတော့ငကားကိုကြီးမှတိတာတယ်အဲ့လိုနေရာမျိုးပြတိခတ်တယ်တိခတ်တော့ကြောက်တိခတ်တယ်ကျွန်တော်တို့သွားဆက်တယ်အဲ့ကျူလို့ရင်ကုန်ရက်တကယ်နေမှာမဟုတ်ဘူးအချိန်နဲ့ပြရကျွန်တော်လူနေတကူရခဲ့တယ်အဲ့တချက်သေးလားတော်တော်ထူးထူးဆန်းဆန်းကျွန်တော်အမောက်ကိုင်းလာမိကူစပုတ်တွေတော့ကျွန်တော်တေချာကတော့လိုက်တူထူးထူးလို့ကိုင်းလာဟာတကယ်အတူတကယ်ကအတူတကယ်ဘုံကမရောက်ဘူးပဲခန်းထားတဲ့ပုံစံမျိုးကျွန်တော်ချက်ချက်တပုံချင်းရလိုက်တယ်ဒါတော်တော်ထူးကြတယ်ဟိုဒီကဒါတော်တော်ဖြစ်သွားခဲ့တဲ့ချင်းဒီပေါ့နော်အောင်မြတ်ကဘယ်လိုထင်ခဲ့အခုကျွန်တော်တို့ရိုက်ခဲ့တောင်းတမော်ဆိုရင်တောင်းတမော်ဆိုလို့ရှိရင်ဆရာနဲ့တိုင်တယ်တယ်ပေါ့နော်ဒီဥစားတရေဝင်မှုတယ်ဆိုပြီးတော့ဗာမီရဆိုပြီးတော့ကျွန်တော်ဝင်ခုတော့အဲ့မှာတည်းကဒါဘဝမှာတော့တစ်ခါမှတော့မကြုံဘူးပေါ့ဟိုဒါယာလောကလည်းစီးနေတယ်ကိုမှလည်းမှုမှန်ပြည့်သွားတယ်ဆိုတော့အဲ့နေ့ကတော့တော်တော်ကြသိမ့်ထားသူပြောတာဒါပဲကိုဆောင်ထွက်ထွက်ဘာညာပေါ့နော်အဲအကုန်လုံးဘဝမှာဒါဒါအခုမှဖြစ်တာပါတခါတခါကျတော့ဆရာအဲ့လိုမျိုးဒီကုလာဆေးကုလာတွေကာရာတွေပါနေမှန်းပြီးတော့ခေါ်တာတွေပါနေကြလို့ရှိရင်ညောတော့တာပေါ့ဟောငါဆရာအပြင်မှာတကယ်လုံနေတဲ့ဆရာတယောက်ပေါ့ဟာအဲ့လိုမျိုးဖြစ်သွားလားဆိုတော့ညောလာကိုလိုအပ်မဲ့အလုပ်တော့ကိုဟန်ကိုမေ့သွားတယ်အဲ့လိုမျိုးတွေရှိကြတယ်တခါကျဒီကောက်သတိပေးရတယ်မှန်တယ်အဲ့ကောင်မျိုးမျိုးသွားတယ်တခါကျအောင်မြတ်တာကိုတီရှူအားပေးတာမှန်ကန်မှုလိုပါတယ်အဲ့တော့ကျွန်တော်တို့မမကန်လေးအပိပါဓမ္မတာလင်ကျွန်တော်တို့မှာကျွန်တော်တို့ဒီအနုပညာဖန်တီးရဲ့နေရာမှာ nebel အသီးသီးမှာအခက်အခဲတွေရှိကြတယ်အဲ့ဒီအခက်အခဲတွေကိုကျွန်တော်တို့အတိမတ်ပြုသောအနေနဲ့ကျွန်တော်တို့အပိတာမမကန်ကန်လေးဖြစ်ဖို့ကျွန်တော်တောင်းဆိုချင်ပါတယ်ကျွန်တော်ဒါပါပဲအဲ့လောက်ပဲပြောချင်ပါဟုတ်